ပြည်သူတွေရဲ့စံနာအရမိမိအနေနဲ့သမရရွေးကောက်ပွဲဝင်တော့မယ်လို့ပူတင်ကပြောပါတယ်ရုရှားပြည်သူတွေတောင်းဆိုချက်အရ2024မတ်လမှာကျင်းပမယ်သမရရွေးကောက်ပွဲကိုဝင်ရောက်ရှင်းပြမယ်လို့ပူတင်ကတရားဝင်ပြောလိုက်ပါတယ်မော်စကိုသမ္မတနယ်တော်မှာဒီဇင်ဘာ10ရက်နေ့ကကျင်းပတယ်အမိမြေရဲ့သူရဲကောင်းများစုပေးပွဲမှာပူတင်ကပြောလိုက်တာပါအရင်တုန်းကတော့ပူတင်ကသူ့အနေနဲ့ဝင်ရောက်မယ်မဝင်ရောက်ဘူးဆိုတာကိုအတိအကျပြောဆိုခြင်းမရှိပါဘူးမိမိရဲ့အသက်အရွယ်ဟာ80ကျော်ပြီဖြစ်တဲ့အတွက်ကြောင့်ပထမပူတင်ကမဝင်ရောက်ဘူးလို့ပြောနေခဲ့ပါတယ်ဒါပေမဲ့လက်ရှိ Kremlin စိုးရအဖွဲ့ကပူတင်ဟာရုရှားနိုင်ငံအတွက်အသင့်တော်ဆုံးသမ္မတဖြစ်တယ်လို့ထောက်ပြပြောဆိုမှုတွေရှိနေပြီးပူတင်ကိုဝင်ရောက်ရှင်ပြိုင်မှုအတွက်အရန်ကိုတွန်းအားပေးခဲ့တယ်လို့ဆိုပါတယ်။အဲဒီတော့တွန်းအားပေးတဲ့အထက်မှာပူတင်ကိုထောက်ခံသူတွေကအဓိကကြကြပါဝင်ပါတယ်။ဥပဒေအရဆိုရင်ပူတင်ဟာသမ္မတအဖြစ်နောက်ထပ်နှစ်ကြိမ်တာဝန်ထမ်းဆောင်ခွင့်တော်ရှိပါသေးတယ်။ဒါဟာသူ့ဘာသာသူပြင်ပြင်းတဲ့ဥပဒေလည်းဖြစ်ပါတယ်။သမ္မတရာဇဝတ်တည်တံတစ်ခုကို6နှစ်နောက်နှစ်ကြိမ်ဆိုရင်12နှစ်ပူတင်ဟာတာဝန်ထမ်းဆောင်ဖို့အတွက်အလားအလာရှိနေပြီလို့ပူတင်ကိုစန့်ကျင်တဲ့လက်ရဇွန်တွေကပြောပါတယ်စူပေးပွဲတက်ရောက်လာသူတွေကရုရှားသူရဲကောင်းစုရရှိတဲ့ဒိုနက်ပြည်နယ်လွတ်တော်ဥက္ကဋ္ဌနဲ့စစ်မှုထမ်းဟောင်းဥက္ကဋ္ဌအာဒီရန်ရှူဂါကသမရပူတင်အနေနဲ့လှုပ်ရှားလှုပ်တွေအများကြီးကြံနေပါသေးတယ်ဒါကြောင့်သမရအဖြစ်တာဝန်ထမ်းဆောင်ဖို့နဲ့ဗလာဒီမာပူတင်ကိုပဲသမရအဖြစ်ဆက်လက်တာဝန်ယူပေးဖို့ဒိုနက်လူဟန့်ဇာပိုရိရှားနဲ့ခါဆန်ပြည်နယ်ကပြည်သူတွေကလည်းကျွန်တော်ကတစ်ဆင့်တောင်းဆိုစာပေးလိုက်ပါတယ်ဆိုပြီးပြောပါတယ်ပူတင်ကိုပြည်နယ်တွေမှာရှိတဲ့အကြီးအကဲအားလုံးကထောက်ခံကြောင်းလည်းပြောနေပါတယ်။ရုရှားကောင်းဆောင်ဟာဗလာဒီမာပူတင်ပဲဖြစ်တဲ့လို့ဗလာဒီမာပူတင်လက်အောက်မှာအသက်ပေးတာဝန်ထမ်းဆောင်မှုဆုံးဖြတ်ထားကြောင်းလည်းပြောပါတယ်။အဲလိုပြောဆိုမှုကိုပူတင်ကကျင့်တတ်နေပြီးဒီလိုမျိုးပြောတဲ့အတွက်အတိအမှတ်ပြုပါကြောင်းနဲ့မူလကသမ္မတသက်တမ်းနဲ့ပတ်သက်လို့မတူကွဲပြားတဲ့အတွေးအမြင်တွေငင်းခုန်မှုတွေရှိနေလို့ရွေးကောက်ပွဲဝင်သင့်မဝင်သင့်မိမိအနေနဲ့စဉ်းစားခဲ့ပြီးမှပြည်သူတွေရဲ့တောင်းဆိုမှုအရရုရှားနိုင်ငံကြီးရဲ့အနာဂတ်အတွက်ဘလို့မှငင်းဆိုလို့မဖြစ်နိုင်တော့သလိုရွေးချယ်စရာမရှိတော့တာမို့သမရရွေးကောက်ပွဲဝင်ပြိုင်ပါတော့မယ်ပြည်သူတွေအနေနဲ့စိတ်ချမ်းသာကြပါစေတော့ဆိုပြီးပူတင်ကပြောပါတယ်ပူတင်အနေနဲ့ဒီရွေးကောက်ပွဲမှာပဲဆက်လက်အနိုင်ရရှိနေအောင်မှာဖြစ်ပြီးလက်ရှိအချိန်မှာပူတင်ဟာပြိုင်ပတ်နိုင်ငံရေးသမောက်မှန်သမျှကိုဖန်စီထောင်ချတပ်ပစ်မှုတွေလုပ်နေပါတယ်အဓိကပူတင်ရဲ့အတိုက်ခံနိုင်ငံရေးပြိုင်ပတ်ဟောင်းဖြစ်တဲ့နာဗာညီကလည်းမော်စကိုကျင်းထောင်မှာထောင်နှင်းဆန်နေရတာဖြစ်ပါတယ်